ရတယ်အဲ့တော့အဖေတို့ဦးလေးတို့သချင်းတိုက်တဲ့နေရာလေးကိုဒီခဏရောက်တာပါမင်္ဂလာပါ လူတိတိလေးကနေပြီးတော့ကြီးလာဟိုတိတိလေးတွေကဟိုအဖေနဲ့ဥခိုင်လူပွဲမှာလဲဆိုတာဖေတို့ဆိုတဲ့ဟာကိုတီးတဲ့ဟာမှာမက်တီကအောက်ကနေအားပေးနေတယ်ဟာမိုက်တာကြီးလားအဲ့သူ့အလုံးတွေကဟိုတာမန်နဲ့မတူဘူးလေအဲ့လိုမျိုးဆိုတော့ကြိုက်တယ်ပေါ့နော်အေးပါအခုတော့ဖေတို့ရဲ့ဟိုပွဲမှာဒါဘုံဘုံရောဟိုဘုံဘုံရဲ့အဖေဘေးလည်းကြည့်ရအောင်ဒါဝေရောက်အားကြီးကြတာပေါ့လေတော့ဘာပြောချင်သေးလဲပြောလိုက်ပါဦး ဒါမှမပြောနဲ့ ကဲတော့မပြောရတော့လေကိုပဲလီတွေပေါ်နေရအဲ့ဒါပါမက်ဆီကအဲ့တော့လာအားပေးတယ်အဲ့တော့ဘုံဘုံရဲ့ပြိတ္တတောင်ဖြစ်မှာဒါမဟုတ်ပါဘူးဒီကဒရမ်အလုံးတွေကလိုက်တယ်ဝင်တော့မနော်ကျေးဇူးပဲနော်ဒီကရိုက်တာကျရတယ်အဲ့တော့အဖေတို့ဦးလေးတို့သချင်းတိုက်တဲ့နေရာလေးကိုဒီခဏရောက်တာပါရောက်ရင်းနဲ့ကြည်ထားတော့ အင်တာဗျူး သူ တာ တို့ကကြံခဲ့မှာကျွန်တော်မကြံရင်လစ်တော့မဲ့သဘောရှိတယ်လေးရတယ်ဘာပြောအမတ်တရားလေးပေါ့ အဲ့လိုပြောအဲ့လိုပို့ပြီးတော့အသက်ရှင်အဲ့လိုပြောပို့တဲ့ဂယ်ရီကပြောသွားတယ်ကြီးဖိုးပြောသွားတယ်သူကဒီကောင်းနဲ့မင်းကတက်ဆိုးချင်မဲ့ကောင်းနဲ့မှန်တော့ဗောတက်ကောင်းချင်မှာမဟုတ်တက်ကောင်းချင်မှာတက်ဆိုးချင်မှာဘာလို့လူများတွေအရင်ဒုက္ခပေးတာဟုတ်တယ်ကြီးတို့ကအဲ့တော့မင်းကတက်ဆိုးချင်မဲ့ကောင်းနဲ့ဟုတ်ဘာပြောအသက်ရှင်ရှင်နဲ့အဲ့လိုသချင်းတွေအများကြီးအဲ့လိုမျိုးဆိုနိုင်တာအရင်ကောင်းပါတယ်ဟုတ်အဲ့တော့သချင်းတွေအများကြီးဆက်ဆိုကြပါဦးနော်ဆိုမဆိုမစားရတာဆိုတော့ဆိုမဖြစ်မှာဟုတ်လားโอเคဟုတ်ပြီအဖေနဲ့ဦးဝနအသက်နှစ်กว่าတယ်ဘာမမရဘူးကဲဖေတို့ဒီနေ့ဘာတွေဆိုကြမှာလဲတချင်းနေဆိုရမှာတချင်းနေလဲဟိုဒီချိန်တော့အောင်မြင်ကြော်ကြားခဲ့ပြီးတော့ဒီကနေ့အထိရှိနေတဲ့သက်ရှိထင်ရှားရှိနေတဲ့အချင်းတွေဟုတ်ဘယ်နှပုတ်လောက်ဆိုကြမှာလဲပြောလိုက်လေကျောင်းခုနှစ်ပုတ်ကျောင်းခုနှစ်ပုတ်ရတော့ပြီးတော့အတွဲတစ်ပုတ်လည်းသမီးတွဲတွဲဟာအဖေတို့နှစ်ယောက်တွဲမှာဟိုပါလေ platform shoot platform shoot ဦးနာတရှင်လေနှစ်ယောက်တွဲဆိုတော့ညီကိုနှစ်ယောက်ဆိုကြမှာသမီးကတော့ဆာဘဝသမီးသမီးကတော့ interview ပြုတော့မယ်အဖေတို့ကဲဟုတ်ပါပြီဘာပြောချင်လဲသမီးလည်းမမေးရမှမသိအောင်ဆိုမဲ့သူချင်းနာမည်လေးပြောပါလားအော်အဖေတို့ဟိုအရင်တော့သမီးရယ်အဖေတို့ပထမဦးဆုံးအချစ်ကျေဆိုရင်အဖေကအသက်33နှစ်ပါပါသမီးနော်အခုအသက်90ပြည့်တဲ့အချိန်မှာဒီရှိကိုပြန်ဆိုရတာဒီမှာအဲ့တော့ဒီ Long live the king နော်အမဒီဖို yeah ဟိုနော်အားလုံးကျေးဇ
ကျေးဇူးပါတယ်တော့အားလုံး ဟုတ် ဒီအစီအစဉ်ကိုလေ ဟုတ်သမီးကတော့ဒါသမီး YouTube လောက်ထားတယ်လေအဲ့မှာတင်ပေးမှာအဲ့တော့ဒါအဓိကတော့ဟိုပါဖေတို့ညီကိုစုံတဲ့ event လေးဆိုတော့အဲ့နဲ့သမီးကလည်းလာပြီးတော့ interview တဲ့တော့ကဲဦးနာရောက်ဘယ်လောက်တော့ excited ဖြစ်လဲပြောပါအောင် အကြီးကြီးဖြစ်တာဟုတ်တော့ငါလည်းအနည်း30လောက်တော့30ကျော်ကျော်တော့ဆိုတော့ဆိုချင်းတယ်ဆိုတဲ့ဟာတခုတည်းပဲသိတာ ပြီးတာ ဟိုအခုခေတ်တော့ပေရှောက်တာတို့မူအောက်တာတို့ဘာမှမသိဘူးဒိုဒေမီဖာလည်းမသိဒေါ်တော်မော်ဖော်စတော်လော်တော်နဲ့ဆိုတဲ့လိုက်တာ ဆိုလိုက်တာ ဟာအခုကျတော့လေအဲ့ဒီချင်းတွေအခုပြန်ဆိုတော့လေဟာကီးတွေလည်းမနိုင်ဟိုဟာဘောတခါပွဲတော့ဆိုတော့လေဟိုဟာကျော်စီကပြောဆိုပေါ့ဟာတဲ့ pitch ကတော့မိုက်တယ်ဗျာဒါပါမပါအေးပဲပါဘာလို့ပါတော့မှာလို့နော်အဲ့လိုပေါ့ ဒီကဒီဘက်လေးနည်းနည်းဟိုဟာမှောင်နေလို့အဲ့တော့ဒါပေမဲ့အရင်တော့ဟဲ့ဘယ်ရောက်တယ်လဲဟိုအဲ့တော့အရင်တော့အင်းပေါ့အရင်တော့အသက်အရွယ်နဲ့မူနဲ့အဲ့လို အဲ့ မျိုး တော့အရန်ကြွတက်နေတာလေနောက်တော့စိတ်ပိုင်းဆိုင်ရာလည်းအရန်ကြွတက်နေတာအခုကျတော့ပုံမလင်းလင်းပြောလို့ရှိရင်တော့လေလာဆိုရမှာတော်တော်ကြောက်နေတာ ဩမကြောက်ပါနဲ့ နောက်ဒီကြားကအခုလိုမျိုးကြီးလေမနာမကျန်းဖြစ်လိုက်တော့ ဥရဘာဖြစ်လို့လဲ လွန်ခဲ့တဲ့6နှစ်လောက်ကဖြစ်တဲ့ဟာ ဟုတ်အခုတန်ပြစ်တာ ဝေးသွားတာ ဩခါ အေး ခါဩ ဟိုအများပြည်သူမြင်နေအောင်တခါလဲပြလိုက်မှနဲ့အမှန်တော့ဘာမှမဟုတ်ယောဂကြောင့်လည်းပါတယ်ကြောင့်တော့မဟုတ်ပါဘူးဟိုဟာရက်ရှည်ပြီးပိန်တဲ့အတွက်ပါထမလေး ဒါဝင်းနိုင်ခါကွေးနေရ မမီလိုမျိုးခောက်ကြီးဖြစ်လာ ဟုတ်တမီးတို့ကောင်ကရက်ရှည်တယ်လေရက်ရှည်ဆိုတော့မှအိမ်လောက်ဆိုရင်အဲ့လိုပတ်ထားတယ်ဘာလို့ဟုတ်တယ်ဘာလို့ဆိုအများအားထိုင်နေတော့လေအဲ့တော့ကွေးမှဆိုတော့အဲ့တော့ကောင်းပါ ဆိုးတယ် ထိုင်တဲ့ပုံစံနဲ့ပြောလိုက်ပါထိုင်တဲ့ပုံစံ ထိုင်လို့ချင်းလေဖင်နဲ့ထိုင်ခါနဲ့မထိုင် ခါနဲ့တိုင်ဟုတ်တယ်တို့ရပြင်းတော့အဲ့လိုခါနဲ့ထိုင်ကြ ရမ်းချုပ်ဖို့ကောင်းတယ်ချောင်းတစ်ခါဆိုရင်လေငင်းသမ်းပါအောင်မူရတယ် ဟုတ်ဟုတ်တယ် ဘာမှမဖြစ်ဘူးဒါပေမဲ့ဒီမှာစားနေတောင်းနေသွားနေဒါပေမဲ့သွားတာတော့ပြဿနာရှိတယ် ဩ တော့အကျော်ထိတာ ဟုတ်ဟုတ် အဲ့လိုမျိုး ဟုတ် တော်စီရောဒီချင်းလေးပါးကဆိုနေတာတော့ပတ်စံလေးရတယ်စားနိုင်တောင်းနိုင်နေတာ သားနိုင်ပါလေစေးပါโอเคပါဟုတ်ဟုတ်ကဲအဲ့ဆိုဂရုစိုက်အောင်နေကောင်းအောင်လဲဟုတ်အဲ့တော့ဟုတ်ပြီအဲ့တော့တချင်းအနေနဲ့တော့တမီးတို့ကဒါတင်လို့မရတော့လဲဒီတိုင်းပဲအဖေတို့ activity လေးကိုတမီး interview ပြရအောင်တော့ဆိုဒါ tracking ပေါ့နော်ဒီလိုနဲ့ဟုတ်ကဲ okay ပါ ကျေးဇူးတင်ပါတယ် ဟုတ်နာ